ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့လက်ကင်ဆက်တက်လှောက်ကိုအသုံးပြုမိအခါတွင်လေပတ်နိုင်သောလက်ကင်ဆက်တက်လှောက်ကင်တွေသောလောက်တမားများအတွက်သင်ကြားရေးကိုသင်ယူကြပါစို့လေပတ်နိုင်သောလက်ကင်ဆက်တက်လှောက်အသုံးပြုခြင်းကိုလေ့လာကြပါစို့ ဒီနေရာမှာမေးခွန်းပေးပါမယ်။ဖော်ပြထားသောဗီဒီယိုတွင်အန်အေရှိသောအချက်တစ်ခုရှိပါတယ်။အဲ့ဒီအရာကဘယ်နေရာဖြစ်ပါသလဲ။အဲ့ဒီအရာကတော့လက်အိတ်အသုံးပြုခြင်းပဲဖြစ်ပါတယ်။ညှိနှိုင်းတဲ့လက်အိတ်များကိုဝတ်ဆင်၍အလုပ်လုပ်ခြင်းမပြုရပါ။အသုံးပြုမိအချိန်တွင်အောက်ပါအချက်များကိုလိုက်နာပါ။တည်ငြိမ်သောခုံမော်တွင်သာအလုပ်လုပ်ဆောင်ပါ။ ဝါယာကြိုးအနေအထားကိုစစ်ဆေးပြီးမှသာဖျက်တောက်ခြင်းလုပ်ငန်းလုပ်ဆောင်ပါ။လှွားကိုလှေ့စဉ်စက်ကိုပိတ်ပါ။လှွားသွားများကြိုးပိတ်နေပါကအစားထိုးလင်းလေပါ။လေပတ်နိုင်သောဆက်တက်လှွားကိုအသုံးပြုမိအခါတွင် လေပတ်နိုင်သောလက်ကင်ဆက်တက်လှောက်ကင်တွင်သောအလုပ်သမားများအတွက်သင်ကြားရေးကိုသင်ကြားပါစို့။လေပတ်နိုင်သောလက်ကင်ဆက်တက်လှောက်အသုံးပြုခြင်းကိုလေ့လာပါမယ်။အသုံးပြုမိအချိန်တွင်အောက်ပါအချက်လက်များကိုလိုက်နာပါ။အနေရခင်အဖို့အနီးနားတွင်လက်ကိုမထားရ။ ချီလျာသောရာဝတ္ထုများကိုလူနှစ်ဦးနှင့်အလုပ်လုပ်ပါ။လှော့သွားများကျိုးပေပါကအစားထိုးလင်းလေပါ။တို့သည့်အရာဝတ္ထုများဖျက်ရာတွင်တွန်းတံကိုအသုံးပြုပါ။တရားလွေသည့်လေပတ်နိုင်သောလက်ကင်ဆက်တက်လှောက်ကိုအသုံးပြုနေစဉ်တွင် ဖြစ်ပွားခဲ့တဲ့လုပ်ငန်းခွင့်ပေးရနေရဲ့ဥပမာပဲဖြစ်ပါတယ်။ကြောက်ပုံးကြောက်ခွက်ပြန်ပြင်ခြင်း၊ခွက်ထည့်ခြင်းအတွက်တရားလွေသောဆက်တက်လှောက်ကိုအသုံးပြုနေစဉ်မတော်တဆမိမိရဲ့ပေါင်ကိုဖျက်မိသွားခြင်း။ဤကဲ့သို့သောအလုပ်ခွင့်ပေးရနေရမျိုးမဖြစ်ပေါ်စေရန်အတွက်အောက်ပါချက်လက်များကိုလိုက်နာပါ။ခြင်းမြောင်းသောပုံစံခွက်ကိုပြုပြင်ခြင်းလုပ်ဆောင်ရာတွင်လက်ကင်လှောက်ကိုသာအသုံးပြ
ုံပြုလုပ်ပါ။တရားလွယ်သည့်စက်တက်လွှတ်ဖြင့်ဖြစ်မည်အခါတည်ငြိမ်သောအလုပ်ခုံပေါ်တွင်သာလုပ်လို့ရန်အတွင်းသုံးအပြင်သုံးစသည်ဖြင့်အသုံးပြုမှုမတူညီတဲ့အတွက်လုပ်ငန်းပေါ်မူတည်ပြီးအသုံးပြုပါ၎င်းကိုမိုးလုံလီလုံသုံးနှင့်ပြင်ပသုံးဟုရည်ခွဲကြတာဖြင့်၎င်းကိုလုပ်ငန်းခွင်အရာအသုံးပြုပါမိုးသဲထန်စွာရသွန်သောရာသီဥတုတွင်အိမ်တွင်းသုံးပစ္စည်းကိုအိမ်အပြင်၌အသုံးပြုသောအခါ shock ဖြစ်နိုင်ပါသည်ဝါယာချိုးသည်ဘုတ်တွင်ပက်လျက်ရှိသည့်အနေအထားတိုင်းအသုံးပြုပါကအပူလွန်ကင်းခြင်းများဖြစ်ပေါ်တတ်သောကြောင့်အနည်းအလွန်များပါသည်ဝါယာချိုးကိုအကုန်ဆွဲထုတ်၍ဘုတ်တွင်ကြိုးမရှိနေသည့်အခြေအနေဖြင့်သာအသုံးပြုပါသတ်မှတ်ထားသောလျှက်စီးအားကိုကျော်၍အသုံးပြုပါကမီးလောင်ခြင်းများဖြစ်ပေါ်တတ်ပါသည်အလုံးမစတင်မီကြိုတင်စစ်ဆေးမှုများပြုလုပ်ပါ အသုံးပြုမည့်အချိန်တွင်အောက်ပါအချက်များကိုလိုက်နာပါ ဘေးကင်းလုံခြုံရေးမျက်မှန်ကိုသုံးပါ အသုံးပြုနေစဉ်ပုံမှန်မဟုတ်သောအတန်းသို့မဟုတ်တုံ့ခံမှုကိုကြားလျင်အသုံးပြုခြင်းကိုရပ်တန့်ပါ စိတ်ကြည်ကြည်လင်လင်ထားပါ အသုံးပြုပြီးပါကပလက်ကိုဖြုတ်ပါမ
Mian no mien, piasako, don't you baga. Jay bain it. Two things are leeching ego ya juba. A don't you meet chain drink, poor pia tado a chemiago, lilaba. A lomasa demi, chotin sisimumia, puloba. A don't you meet a chain ring, alba chelam yagule, lainaba. Tan yai sapin lugo nyum yajin yama puloya. Cloboring, Latin lia, tan yai sago, sweep yang jimia, mapuloya. Yana chinza and lolo chin, mapuloya. A lolo yin, shetta maga, baiko, putayan. Bowman ho chingo kanzaya baga. A lolo chingo, yet dama. Tayai sako a don't do nizin, piapuagate, long ang win be any ye, umma be piapare. Chao bong chao quay yai chain, tetabia the ning and lunit the pin, tetaro nit the dabia ah, beba lapin tanga, tayai sing, a now passion lago timmy yui, another yap chain. Ikedo be a name you may peep was the antwa, alpa chalamiago lainaba. Lako, tan laya niarimataya. Tan a she ne, teta a tugo, sisiba.